ာဘာသာဝင်တော်တော်စင်ပေါင်းတို့ခင်ဗျာယနေ့ဟာဥပုံနေဖြစ်သည့်အားလျော်စွာဆရာတော်ရှင်သူမြတ်တို့ထာမလဝင်ကဥပောတထ၉ပါးသီလခံယူဆောက်တည်နိုင်ကြဖို့ရုံမြင့်တန်းကြားဖန်သားပြင်ရှိမှအသင့်ပြင်းရှင်းနေရာယူကြပါရန်နှိုးဆော်လိုက်ရပါတယ်ခင်ဗျာဒီကနေ့တီလာချင်းမြင့်မဲ့ဆရာတော်ကတော့မန္တလေးတိုင်းဒေသကြီးမဟာအောင်မြင့်မြို့နယ်ပမောကျောင်းတိုင်းနိုင်ငံတော်တန်ခါမာနာကဖွဲ့ဥက္ကဋ္ဌဆရာတော်အပိဓိစမာရထကုလူအပိဓိစအကမသတ္တမဇောတိကအကမပဏိတာဒေါက်တာဗဒနာကုမာရပိမွန်တဖြစ်ပါတယ်ခင်ဗျာသူတော်စင်ပေါင်းတို့ဩဃာရကရောကျိုးဖြင့်ညီညာဖြဖြကြောကြပါစု။ဩဃာသာဩဃာသာဩဃာသာကာယကံဝစီကံမနောကံတပ္ပဒောတာခသိန်သောအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးမှာပထမဒုတိယတတိယတစ်ကြိမ်နှစ်ကြိမ်ကောင်းကြည်များအောင်ဖရာယရနာတရားယရနာသံဃာယရနာယရနာမြတ်သုံးပါးတို့ကိုအယုံကြည်ငြိမ်းလို့အေးမြတ်လက်စုံမွေ၍ရှစ်ကိုယ်ဘုရားဥမြောမှန်လျှော့ကရောပါယိရှင်မယကုံညောင်းရှိခိုးခြင်းဤတရားသမာဓိကုံညောင်းမြန်နိုးခြင်းဤတရားပညာကုံညောင်းပူဇော်ခြင်းဤတရားသီလကုံသမာဓိကုံပညာကုံတို့ကြောင့်အယိုတည်ပြုခြင်းဤတရားဖြစ်တော်မူသောယရဏမြသုံးပါးနတ်တို့အားအယိုတည်လေးမြလက်စုံမိုး၏ရှိခိုးပူဇော်ဖူးမြော်မှန်လျော့ကရောကြသောဗနာမကုသုကံစေရဏသောဒီစေဖြစ်သောသီလစေရနာဇာနာအန္တောဓမ္မတဝနာဘာဝနာကုသကံစေရနာဖြားပြတို့ကြောင့်ဘေခတိယံခတိအန္တရခတိကြောင့်ညခတိကိငိန်လွန့်ပြောက်ကိုလိုမကြောက်ကြကုန်သည်သာဖြစ်၍အသက်ရှိခြင်းအစင်းသာခြင်းချမ်းသာကြီးခြင်းခွန်အားကြီးခြင်းဘုံတော်ကိုအာနုဘော်ကြီးခြင်းယောဂအန္တရသွေသွေရူမှကင်းဝေးခြင်းအစရှိသောကောင်းညူရူတရားပေါင်းနှင့်ပြည့်စုံပြည့်လျင်မဲ့ဖိုးကြကြောင်းသူတော်ကောင်းတရားကြိုးစားပွားများနိုင်ကြပါစေကုန်သတည်းဟံဗန္ဒေဣဒရဏီနာသဟနဝင်္ဂသမဏဂတံဘောဓတာတိလံဘောဓတာတိလံကမ္မညာစာမိကမ္မညာစာမိအနုက္ခံကတ္တဝါအနုက္ခံကတ္တဝါတိလံဒေထာတိလံဒေထာမေဗန္ဒေမေဗန္ဒေဒုတိယံပိဒုတိယံပိအဟံဗန္ဒေအဟံဗန္ဒေတိတရဏေနာသဟတိတရဏေနာသဟနဝင်္ဂသမဏဂတံနဝင်္ဂသမဏဂတံဥဘောဓတာတိလံဥဘောဓတာတိလံကမ္မညာစာမိကမ္မညာစာမိအနုကံကတဝါကံကတဝါသီလံဒေထာသီလံဒေထာဟေဗန္ဒေဟေဗန္ဒေတာတိယံပိတာတိယံပိဟံဗန္ဒေဟံဗန္ဒေဣဒရဏေနာသဟဣဒရဏေနာသဟနဝင်္ဂသမဏဂတံနဝင်္ဂသမဏဂတံဥဘောဓတာသီလံဥဘောဓတာသီလံဓမ္မညာစာမိဓမ္မညာစာမိနုကံကတဝါကံကတဝါသီလံဒေထာမေဗန္ဒေမေဗန္ဒေယမဟာဝရာမိဓမ္မတိထာဘာမဗန္ဒေပါရှင်မယနမောတန်တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတသဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတသဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာ
Buddham maranam gacchami, Dhammam maranam gacchami, Sanghaṃ maranam gacchami. Buddham maranam gacchami, Dhammam maranam gacchami, Sanghaṃ maranam gacchami. Dudiyami Buddham maranam gacchami, Dudiyami Dhammam maranam gacchami, Dudiyami Sanghaṃ maranam gacchami. Dudiyami Buddham maranam gacchami, Dudiyami Dhammam maranam gacchami, Dudiyami Sanghaṃ maranam gacchami. Dadiyami Buddham maranam gacchami, Dadiyami Dhammam maranam gacchami, Dadiyami Sanghaṃ maranam gacchami. Dadiyami Buddham maranam gacchami, Dadiyami Dhammam maranam gacchami, Dadiyami Sanghaṃ maranam gacchami. Dīdharana gamanam viribhounam Amalandi vāshimaya Anadi bādhā viramni dhikāvdham māriyāmi Anadi bādhā viramni dhikāvdham māriyāmi Adena dana viramni dhikāvdham māriyāmi Adena dana viramni dhikāvdham māriyāmi Avyama sariyā viramni dhikāvdham māriyāmi Ajamasriya viramni dhikavdhan mariyami Mudavada viramni dhikavdhan mariyami Mudavada viramni dhikavdhan mariyami Turamiraya mizabhamada dhana viramni dhikavdhan mariyami Turamiraya mizabhamada dhana viramni dhikavdhan mariyami Vigala bhojana viramni dhikavdhan mariyami Vigala bhojana viramni dhikavdhan mariyami Nisa Hida Vadida Viduka Tadana Malaganda Vilebana Dharana Mandana Vibhudana Dhana Viramni Dekavran Mariyami Vibhudana Dhana Viramni Dekavran Mariyami Oja Dena Madena Viramni Dekavran Mariyami Oja Dena Madena Viramni Dekavran Mariyami Medadaha Gadena Siddhata Tapa Bana Budedu Praidava Viharami Idharane Nadaha Navanga Tamanagadam Ubadara Dilanaru Gangadava Abhamade Nadambadita Amen.